Hakom pra hoita. Mne ra to wa rai tau go. Rai te sa jnok do. Nyang sge sa da ki chang ke min kleng tau go. Rin da leng do. Swa ke chon da. Bring sge rap chop siga. Ne tau ro ko prang sma hi ga. Sam go do bring plo ta to man go. Kong si binan. Chnon kleng het het ra. Swa ke chon da. Bring sge siga. Hakom pra hoita do. Bro le min klon ne pun. Pua pa kam rap to man go. Ke taem git. Atlang lo chnon mne. Mok ta da. Kraun ko tram bo. Bring ta balam pua pa kam rap. Kong si binan klom tau lo. Bro ki tau di sem ba ba chu po. To kleng te go ra. លុចចរនកងស៊ីបណានចរនមានក្លែងហេតស្វាក់ឋានៈវុនហុកហកុំបុកស្វាឆាញ់ចាប់ដោគេរៀងតលឹងកោតាំងចនុនអបងពួចចុះតាមប្រាំងសាមកប៉ាលេបឈ្មោះសំតាមកោះរែមក្រៅនៅកូនត្រាស់កុំបើព្រះមតាបលាំពួកកំរាប់តោអកោប្រកីតោចនោរីចោទេមកតាក់លែងលូរ៉ាប្រកោលុចចរនបណាកោប្រកប្រេងនឹងពឹងកំរាប់តោកោប្រកោរៃទេសាចនុកដោកុំកោតោរៃដោហកុំប្រាំងហៃតាដោញ៉ងឯក្លាំងក្លែងក្លែងកោស្វាក់ស្គីកៃពួកមរិនតលឹងបាវាពួកមដេកីឆាងកមឿនពួកមរេសេបតៃតោកោចោធីកាស្វាក់រេនតលឹងអត់កោចរមៀងលូរ៉ាសាយនូកបឡនណៃកោរៃទេសាចនុកតោកោពួងដឹងដោស្វាក់ស្គីរាប់ចោផ្លោបតំប៉ំភ្យបសោប្រហៃតាដោក្លាំងក្លាំងកោកំចន់តះគុំចេះនេតេសនរៈហគុំរឹងកំក្លាំញីរឹងគួនដោគុំកោហគុំប្រហៃតាតម៉ានម៉ាហៀងក្លោយគេប្រាំងរងកោហាមកៃលូរ៉ាញីតាលយ៉ាងមកដល់នោះគុំប្រហៃតាមកគុំភីសចាំតវររេខូនកោកងស៊ីបណានយោរ៉ាប្លោមចាប់លុយកោគុំប្រហៃតាស្វាក់គេបងតួក៏ទេតោហាមកៃស្ជាគេតាំងតោនេះហិមួបុកោហាមក៏ថាមរងសាងលំបានរ៉ាអីនេះងាយយីប៉ៃនេះណាប់ដែរគេដូចជាប៉ៃនេះကျွန်တော်တို့ကတော့မရှိပါဘူးကျွန်တော်တို့လက်ခံတာရအကြောင်းတော့မရှိဘူးအရှိဘူးလို့ပြောအောင်ပါဗျာအဲ့လိုတော့မလုပ်တတ်ဘူးလို့ထင်ပါတယ်ဒါပေမဲ့ကျွန်တော်တို့ကလူမျိုးရေးတဲ့လို့ဆိုတာ pride ပဲလို့နေတာအဲ့ဒါအကြောင်းကျွန်တော်တို့ကစီးရဲနဲ့မဆိုင်ဘူးကျွန်တော်တို့လူမျိုးတွေရဲ့လုပ်တယ်ဆိုတာအဲ့ဒီလူမျိုးတွေကိုသူတို့ကနှောက်ချလာမယ်ဆိုတော့ကျွန်တော်တို့လည်းအဲပြောတမ်းပြောလိုက်တာဟိုတော့ပြောအောင်ပါဗျာប្រកាសឈ្មោះសំតាមកោះរែមកងស៊ីបណានកោស្វាក់គេឡើងមិនតន់ចោះថាហកូនឯងទៅឡើងមកកំឡុងប្រះហើយតាដោកុំកោស្វាក់គេតែបដនបរិងចាក់ជុំដឹកគេទៅក៏លេប៉ាលេប្រាញីតាលាយ៉ាងមកដល់នោះកុំប្រះហើយតាមកគុំភីស្តារ៉េសកាញ់ក៏លេតែមិនក៏ខ្លួនបត់មកបរិងរាំបែងគេយោទៅតាណែមកឈាមទៅកុំកោបឡំចាប់ណានែងកោកាមនេះយោទៅក៏រ៉ាប្រងក៏លឹងក៏លូនកងស៊ីបណានទៅកោក្លុំបរិហៃសៀងមកកោញីហាមរ៉ាអត់ទៅមកពីយាကျွန်တော်တို့ကခုနပြောတဲ့ကျွန်တော်တို့လုံးဆောင်ချက်လေးပဲကျွန်တော်တို့ကလုံးကြမှာပါဗျာ။ဒါလည်းဆိုတော့ဘလို့အချင်းချင်းဖြစ်ဖြစ်ပေါ့နော်ကျွန်တော်တို့ရဲ့လုံလုံရေးအတွက်လည်းအရေးကြီးတယ်။ဒါပြီးတော့ပြည်သူကူတဲ့အနေနဲ့ကျွန်တော်တို့ကကြားအနေနေတဲ့သဘောပါပဲဗျာ။ဟိုဆိုလိုတာပြည်သူအတွက်တော့ကျွန်တော်တို့ကလုံးကြမှာပါဗျာ။ပေါ်ရေးအပိုင်းတွေပါလေတော့ကျွန်တော်တို့ကဟိုအဲ့လိုမျိုးလဲကျွန်တော်တို့မလုံးကြပါဘူးဗျာဒီဘက်အပိုင်းမှာကြတော့လေ။အခွင့်အရေးမူနိုကာဆန်လွန်ဘာဘရာရေချက်ချုံမှန်မကာကွန်ပရာဟိတာမရင်တော်ရလေငယ်တော့ကရိုက်တေးဆာကျွန်တော်တော့ကလပိုက်ကောင်စီပနန်တော့ဂျွန်တပ်တပ်ခူလိုအကွန်ပရာဟိတာတော့မမဆိုင်ဟေမွန်နမူကောစကိုင်လိုရာညီတလျာမွန်တလာနိုကွန်ပရာဟိတာမဟုတ်ကွန်ဖြစ်ကြရဲလကန်ကိုလေနိုကာကောင်စီပနန်ယောရာဂျွန်တက်ကလင်စွာကေပေါင်းတော့ကတဲ့တော့မကေဟော်နိုချက်လိုနာကလွန်ပရာဟိတာနော်ရာနုံကောရာဘလမ်ကလေကွန်ကလေတိုင်ဘလမ်ရုံကောဟမ်ကသမ်ရန်ဆန်လွန်ဘန်ရာအဲဒါကတော့ဒီ online တွေ့ကြတော့ပိုက်ရပဲဆက်လုပ်လို့ပြောမှာပါကျွန်တော်ကလည်းကျွန်တော်ကကိုပိုင်အတင်းနဲ့ကိုပိုင်ကိုဦးဒီနေနဲ့ခွဲပြီးရတဲ့အတင်းမျိုးလို့လေကျွန်တော်ကဒီပိုက်ရမျိုးအလုပ်တစ်ခုပဲလုပ်အောင်ပါခင်ဗျဟိုအတင်းဖြတ်သိမ်းနေတရမယ်ဒါမို့လဲဒီလိုပုံစံဆက်လုပ်မယ်ဆိုတော့လုပ်ဆောင်အောင်ပေါ့ကရနတပ်နဆာဝေတော့ဟကုံပရဟိတတော့ဟကုံရင်းနေတော့ဘောင်းရချမ်းကလေးစွာကရံပန်ကောညရင်ကွမ်းတော့ဘရကွန်ဒါဘရင်ပွန်ညာဘရင်ထော့ဂျတ်ဘရင်ဝဟာမနီကွန်ဒါနေနေတော့ဘောမေပလိုက်ဘားကမ်လေးဘရင်ရပ်တက်ဖိုင်ပလာနုကကောင်စီဗနန်တော့ကောနေမ်ကလေးမောင်ရာမောလပိုက်ပလွန်ကောကောင်စီဗနန်စွာကေပါလေးကောဘရကမ်လုံဘရင်ခနမကုံချရန်မိုင်စွာပူရီမိုင်ကွမ်တော့ဒန်ဟမ်နောက်ကောစွာကေကောတမတုံကောဘရကီတော့ဒီစင်ဘာစတဟာရူဒီယာတော့ကလင်းတေးချက်တလချွန်တက်လင်းဟကုံပရဟိုက်တာရဲလကန်မနေပွန်နဲ့လငယ်တော့ကောရာစိုင်းနကောပလွန်ပုတ်ချက်ခန်ယေတာပရနေမ်ကရာတော့ကလေးဘရကိတဂျနာဝရီပေါ်တော့ကလင်းတိတ်ကောချဲပိုင်လောကကိုင်းကောင်ဘက်လံပွားချုပ်ပြန်နောကကောရံပိုင်မရိမနိဘက်ချုပ်ချစ်ကုံမနေတော့ရိုင်လကိုင်းတော့ကတော့ဟမ်ကိုင်လောကိရှိဘရာဘရာစွာကေပန်းတော့ရင်းတလန်ကောပေါ်ကောရုံလုံးမတက်လောရာ